Hi, ချစ်ရတဲ့ BB Family မိသားစုအားလုံးပဲ မင်္ဂလာ ညချမ်း ပါ ခင်ဗျာ ကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲ ကြိုဆိုလိုက်ပါ တယ် ခင်ဗျာ ဟုတ်ကဲ့ ဒီနေ့ စက်တင်ဘာလ 26 ရက်နေ့ရဲ့ ညပိုင်း သတင်းအစုံကို ကျွန်တော် တင်ဆက်ပေးတော့ မယ်နော် ဟုတ်ကဲ့ ကျွန်တော် ခါတိုင်းလို ဒီ လွေ တူရှင် သတင်း တွေ မဖက်ပြ တော့ မယ် တခါတည်းပဲ သတင်း ကို သွားလိုက်ပါ မယ် နော် အဲ့တော့ Last Show ကို MMDA က လက်လွတ် ရနိုင် သလား ဆိုပြီး သုံးတက် ထားတဲ့ Video File လေးကို ကျွန်တော် အတူတူ သွားပြီး မှ ကြည့်လိုက်အောင် နော် သူတို့ရဲ့ နိုင်ငံရေး ရည်ရည်ချက်ကို စစ်ကောင်စီဘက်က လက်ခံတဲ့ အခြေအနေ ဖြစ်တဲ့ ဆိုရင် စစ်ကောင်စီ အနေနဲ့ ကိုကန့်တက် MNDA ကို အကြမ်းဖက် အဖွဲ့အစည်း ဖြစ် ကြီးညာ ထားရာ ကနေ ဖယ်ရှား ပေးရမှာ ဖြစ်ပြီး နေကြောင် တိုက်ခိုက်မှုတွေ ရပ်တန့်လာရမှာ ဖြစ်ပေမဲ့ ဒီ ကြီးညာချက် နောက်မှာပဲ စစ်ကောင်စီက တိုက်ခိုက်မှုတွေ ပိုလုံလာနေတယ်လို့ မြမစီရင်တဲ့ နိုင်ငံရေးလှလာ သုံးသက်သူ ဦးတန်းစုနိုင်က ပြောပါတယ် စစ်ကောင်စီရဲ့ တိုက်ခိုက်မှုတွေ ဆက်ရှိနေရင်တော့ MNDA ရဲ့ နိုင်ငံရေးရည်ရည်ချက်က ထပ်မံ ပြောင်းလဲလာ နိုင်တယ်လို့ လည်း ဦးတန်းစုနိုင်က ဆိုပါတယ် 2029 ဆစ်စင်ရေး အပိုင်း 1 ရက်ဆဲခဲ့တဲ့ ဟိုင်ကင် သဘောတူညီချက် ပြတ်ပြဲပြီး အပိုင်း 2 အပြင် တိုက်ပွဲတွေ ပြန်ဖြစ်လာတာက သက်သေပဲ ဖြစ်တယ်လို့ လည်း ဦးတန်းစိုးနိုင်က ပြောပါတယ် ဒါကြောင့် တရုတ်ဂျောင်းဝင် ဆေးဆက်ပေးလိုက်တဲ့ သဘောတူညီချက်နဲ့ MND ရဲ့ သဘောထား ပြန်မပြောင်းရင် အတွက် တရုတ်အနေနဲ့ စကောင်စီကိုသာ ဖိအားပေးရမယ် တာဝန်ရှိနေတယ်လို့ ဦးတန်းစိုးနိုင်က ပြောပါတယ် တရုတ်ဂျောင်းဝင် ဆေးဆက်မှုနဲ့ လုပ်တဲ့အခါကျတော့ တရုတ်ကလည်း စကောင်စီကို ဖိအားပေးလိမ့်မယ် ထင်ပါတယ် တကယ်လို့အဲ့ဒါကိုမလဲရောဘူးဆိုလို့ရှင်တော့ဒီကျုပ်ကလည်း MND ကိုကြီးညာချက်ပါသဘောထားတွေကိုပြန်ပြီးရုပ်သိမ်းတဲ့ခုပြုမဲ့သဘောရှိပါတယ်။ဒါကဟိုစစ်ကောင်စီကလည်းဆုံးဖြတ်မယ်ဆိုတော့ကျွန်တော်ဆောင်ကြံပေးဖို့ပေါ့လေ။စစ်ကောင်စီကတင်းမာတဲ့သဘောထားတွေဆက်ရှိနေဦးမယ်ဆိုရင်တော့ဒီသဘောတူညီချက်ကပြတ်သွား MND ရဲ့နိုင်ငံရေးရည်ရည်ချက်ထုတ်ပြန်ကြေညာမှုကတရုတ်ကိုအတိုင်းအတာတစ်ခုအထိကျင်းပ်စေခဲ့တယ်လို့ယူဆကြောင်းလဲဒေါက်တာလာကျော်စောကပြောပါတယ်။အဲ့ဒီ MND ကအယူကြီးနဲ့နိုင်ငံရေးရည်ရည်ဆေးရည်ရည်ဘာမှအဆက်အသွယ်မလုပ်ပါဘူးလို့ပြောထားပေးရတာဒီတလုံးဆိုတရုတ်ကကျင်းပ်တော့ပြီလေ။သူတို့အပေးယူတွေလုပ်လာပါကိုကအနေနဲ့ကတော့မင်းအောင်လာရတော့တောက်လျှောက်ပြောနေတာပဲဒီဟာတွေပြန်သိမ့်မယ
ချက်ရတယ်သူတို့ဂျားထဲမှာအချိန်ရှိတော့မှဘုံကျဲတဲ့အချိန်တွေဖြစ်ပါရင်နော်သူတို့ဒီတိတ်ယူနိုင်ဖို့အချိန်တွေတော့မရှိတော့ပါဘူးနော်ထပ်ပြီးသုံးသပ်ထားတယ်နားထောင်ကြအောင်နော်စကောင်စီဘက်ကသူတို့ပြင်ဆင်နေတဲ့ရန်နိုင်မင်းစစ်စင်ရေးနဲ့ပြန်လည်တည်ဆောက်နေတဲ့အရှိမြောက်တိုင်းစစ်ဌာနချုပ်အတွက်မိုင်းရဲမျိုးပမာစင်ရ2,300ကျားဖြည့်တင်ထားပြီးဖြစ်တယ်လို့မြေပြင်သတင်းချက်လက်တွေကိုကိုကာပြည်စီရန်ဘူကြီးစင်ရောကပြောပါရယ်ဒီဌာနချုပ်ကိုတော့စကောင်စီတပ်ကဘူချုပ်မြင့်ကျော်ထုံဦးစီးနေတယ်လို့လည်းပြောပါရယ်ဒါပေမဲ့ဒီအင်အားတွေကလာရှို့ကိုစကောင်စီပြန်တိုက်ခိုက်သိမ်းပိုက်နိုင်မှုအတွက်လုံလောက်တဲ့စင်ရမဟုတ်ကြောင်းနဲ့နိုင်ငံနဲ့အဝမ်းမှာစစ်မျက်နှာအစုံဖွင့်ထားတဲ့စကောင်စီကပြွာကောင်းကောင်းနဲ့တိုက်ခိုက်နေတဲ့ညီနောင်မမိတ်သုံးဘွဲ့လက်ထက်ကရှမ်းမြောက်ဒေသတွင်နေမြေတွေကိုပြန်သိမ်းပိုက်နိုင်မယ်အလားအလာမရှိသေးကြောင်းလည်းဘူကြီးစင်ရောကသူ့ရဲ့အမြင်ကိုသုံးသပ်ပြောဆိုပါတယ်။ဒါကြောင့်လည်းစကောင်စီအနေနဲ့သူ့ရဲ့တခုတည်းသောအာသာချက်ဖြစ်တဲ့လေးချောင်းကိုပိုအားထားပြီးတိုက်ခိုက်နေတာဖြစ်တယ်လို့ဆိုပါတယ်။စကောင်စီကောင်ဆောင်ကသူ့လက်လွတ်လိုက်ရတဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ကိုပြန်သိမ်းယူပြီးတပ်တွင်းထောက်ခံမှုရဖို့ပုံဖော်လိုတာကြောင့်လေးချောင်းတိုက်ခိုက်မှုအရှိန်မြင့်လာနိုင်တယ်လို့စီးရီးအကြက်ခတ်တွေကသတိပေးထားပါတယ်။လာရှုံမြို့မှာ MNDA ဘက်ကစစ်ကောင်စီရဲ့လေးချောင်းတိုက်ခိုက်မှုကိုဘလို့ရင်ဆိုင်နေရပါသလဲ။ဇက်တိုက်လေးချောင်းတိုက်ခိုက်ခံနေရမှုအောက်မှာမြို့နယ်ဒေသခံတွေရဲ့အခြေအနေကရောဘလို့အပြောင်းလဲတွေဖြစ်နေပါသလဲ။လာရှုံဒေသခံတို့ကတော့လက်ရှိလာရှုံမြို့အခြေအနေတွေကိုအခုလိုပြောပါရစေ။လုံခြုံရေးရအတန်းကိုအစားထိုးဖက်ပြထားပါရစေ။လက်တလုံးမှာတော့ MNDA ဘက်ကမြို့ပြပြည်လဲထူထောင်ရေးကိုဦးစားပေးလုပ်နေတာပဲတွေ့ရပါသေးတယ်။နောက်ရက်ပိုင်းမှာတော့လေးချောင်းအန်ဒီရဲ့ကြိုတင်ကာကွယ်ဖို့သတိပေးထုတ်ပြန်ချက်တွေလုပ်ဖို့ရှိတယ်လို့ကြားပါတယ်လူနည်းစုလောက်မျိုးကနေပြန်ထွက်နေတာတွေလည်းရှိပါတယ်ဈေးတွေကတော့ပုံမှန်လက်ပတ်နေသေးပါစစ်ကောင်စီဘက်ကမစားရတဲ့အမဲတဲနဲ့ပတ်တာပါဂျားတွေကပြည်သူတွေထိခိုက်တာတော့မကောင်းဘူးပေါ့ဗျာကဲနော် MNDA ဘက်ကယာပိသားမျိုးကိုလက်လွတ်ခံမှာမဟုတ်တော့ပါဘူးသူတို့အနေနဲ့အစေးရမဟုတ်ရင်တော့ဖိအားတွေကိုတခြားဘက်ကနေဖြည့်ရှင်းကြမယ်လို့ထင်ပါတယ်ကဲဒါဆိုတော့တည်ချလာပါပြီနော်ဒီ MMD ရတာလာရှိတော့အကြခံမှာမဟုတ်ပါဘူးเนาะအခုဆိုလဲကြားတဲ့အတိုင်းပဲเนาะပြည်သူတွေကတော့ပြောနေပြီเนาะ MMD ကိုသူတို့ကဒီလာရှိဘုံချေးတယ်ဆိုတာကဒီ MMD အဖွဲ့တွေကျဲတယ်ကျဲတယ်လာပြောနေတာပါเนาะခံလိုက်ရရင်ပြည်သူတွေကြီးပဲပေါ့เนาะအဲ့တော့ပြည်သူတွေကိုပဲတမင်စိတ်နောက်ရှက်ဖြစ်အောင်လုပ်နိုင်တယ်အတူတူပါပဲเนาะဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะခစ်တစ်ကရခုနမှာပါเนาะတင်ဆက်ထားတဲ့သတင်းလေးကျွန်တော်တစ်ချက်လောက်ကြည့်လာအောင်เนาะရခိုင်မြို့ကလှိုင်းသားရမြို့နေမှာကျက်ပတ်စစ်လှိုင်းသားရကျောင်းเนาะအုပ်ချုပ်ရေးအဖွဲ့တွေက၎င်းစင်းကောက်တဲ့အချိန်လုံခြုံရေးစိုးရင်ရတဲ့အတွက်မေကွန်းတွေမေးမြန်းမှမဟုတ်ဖဲ
ဆာရွက်နဲ့ပဲဖြေထားပေးဖို့ဆိုပြီးကဲအဖြစ်လို့လားနော်စကောင်းမျိုးဆိုင်ရာမေကုန်းတွေဖြစ်လို့ပြီးတော့ညာတော့မှာလိုက်ဝေသွားတယ်လိုင်းသားရမြို့နယ်နေပြည်သူတွေကပြောပါတယ်ဒါမဲ့အော်တိုဘလာတရက်နေ့ကနေအော်တိုဘလာ15ရက်နေ့အထိစကောင်းစီကတနိုင်ငံလုံးမှာသကောင်းဇင်းကောက်ယူဖို့အတွက်မေကုန်းမေးမြန်းဓာတ်တွေကိုပြည်သူတွေကဖြေရမယ်ဆိုပြီးအကြံဖတ်မဲအွန်လိုင်းကိုယ်တိုင်ထုတ်ဖို့ပြောဆ
သကောင်စင်းကောက်တဲ့အချိန်မှာဖြစ်ဆိုရမယ်မိကုန်းဆိုင်ရက်တွေကိုလိုက်ဝေသွားတယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်အဲ့ဒီလိုနိုင်ငံမျိုးနယ်မှာစကောင်စီရဲ့အုတ်ချုပ်ရေးအဖွဲ့တွေဝေငှသွားတယ်မိကုန်းဆိုင်ရက်တွေမှာအဓိကအားဖြင့်ကိုရေးအချင်းကိုသာမေးထားပြီးကျန်တာတွေကိုတော့သက်ဆိုင်ရာလောက်ကနဲ့ဌာနဆိုင်ရာဝန်ထမ်းတွေကဆက်လက်မေးမြန်းမှာဖြစ်တယ်ဆိုပြီးတော့လေစာရွက်လာဝေသွားတဲ့ယာအိမ်မှုတွေကပြောသွားသေးတယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်ခင်ဗျာသူကဝေးတာဝေးတာနော်တကယ်တော့အဖြေတွေကသူတို့ထုတ်ပြီးသားဖြစ်လာပါမယ်နော်အဲ့တော့တို့ညစ်ပတ်မဲ့ဒီအစီအစဉ်ကတော့အားလုံးသိပြီးသားဖြစ်ပါရဲ့နော်မကွေးတိုင်းနမောက်မြွတ်နဲ့ဆလင်းမြွတ်နဲ့ဒီမှာနမောက်နဲ့ဆလင်းနဲ့ဂျပန်စစ်ကောင်စီရဲ့အတုအယောင်ရွေးကောက်ပွဲအတွက်သကောင်စင်းကောက်ယူမှုလှုပ်ဆောင်မဲ့သူတွေကိုထီထီရောက်ရောက်အရေးယူသွားမှာဖြစ်တယ်မြွတ်နဲ့အခြေစိုက်ပြည်ပဖွဲ့နော်ဒါအတိပေးထုတ်ပြန်ထားပါလေကောင်းလိုက်တာဒီကနေ့စက်တင်ဘာလ26ရက်နေ့ကစပြီးနမောက်မြွတ်နယ်အတွင်းမှာဂျပန်စစ်ကောင်စီရဲ့အတုအယောင်ရွေးကောက်ပွဲအတွက်သကောင်စင်းကောက်ယူမှုလှုပ်ဆောင်မဲ့နန်စီရီယာဝန်ထမ်းတွေနဲ့ရက်ကြီးအုပ်ချုပ်ရေးအဖွဲ့တွေအပါအဝင်ဘဘပါဝင်သူမြေတုကိုမစုံနေမီကတော်လိုင်းတက်တွေကစစ်ရေးပြင်းမဲ့အဖြစ်ပြင်းပြင်းထန်ထန်အရေးယူရှင်းလင်းသွားမှာဖြစ်တယ်လို့နမောင်မျိုးနဲ့အခြေစိုက်တော်လိုင်းတက်ဖွဲ့တွေကပြောထားပါတယ်အလားတူစလင်းမျိုးနဲ့မှာလည်းပြည်သူတွေကိုအကြမ်းဖက်တပ်ဖြတ်နေတဲ့စစ်ကောင်စီရဲ့အတုအယောင်ရွေးကောက်ပွဲအတွက်သကောင်စင်းလက်ကောက်မဲ့နန်စီဒီယံဝန်ထမ်းတွေနဲ့ရက်ကြီးအုပ်ချုပ်ရေးအဖွဲ့တွေအပါအဝင်ဘဘပါဝင်သူအားလုံးကိုအကြမ်းဖက်စစ်ကောင်စီတပ်သားတွေနှီးတူပြင်းပြင်းထန်ထန်အရေးယူရှင်းလင်းသွားမှာဖြစ်တယ်လို့လည်းမင်းမှုခံအမှတ်1 PDF တရင်ကနေတတိပေးချက်ထုတ်ပြန်ထားပါတယ်ခင်ဗျကဲနော်ပြပြတသားကိုပြောပြီနော်အဲ့တော့မနေ့ကလည်းကျွန်တော်တင်ဆက်ခဲ့ပြီဖြစ်ပါတယ်နော်ဒီတကောင်စင်းကိုကူညီပြီးလှုပ်ဆောင်ရမယ့်နန်းစီတန်ဝန်ထမ်းတွေအကုန်လုံးကိုလည်းစစ်ကောင်စီလိုပဲတုတ်တင်မယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်โอเคအဲ့ဒီနန်းစီတန်နေကိုတော့တုတ်တင်မယ့်သတင်းကိုလည်းထုတ်ရောကျွန်တော်မျိုးရုပ်ကမှာဘယ်လိုမျိုးပြန်ပြီးတော့လောင်နေလဲဆိုတာချက်ချင်းကြည့်အောင်နော်အဲ့တော့အစိုးရအနေနဲ့ကဒီတကောင်စင်းကောက်တဲ့အဖွဲ့ကိုလုံခြုံရေးအပြည့်အဝပေးနိုင်မှုလိုအပ်တယ်ကျွန်တော်မကြားချင်ဆုံးအရာတစ်ခုရှိတယ်အဲ့ဒါခင်ဗျားတို့ဒေတာအသီးသီးမှရှိတဲ့ပြည်သူလူထုပေါ်ပေါဝင်ရမယ်အဲ့ဒါဘာလဲဆိုတော့အကြမ်းဖက်သမားတပုံမအေးဘေးများကအဲ့လိုပဲပြောချင်တယ်နော်အဲ့မအေးဘေးများကပြောရတာမူဆရာဆရာမတွေသရေကောက်တာတွေတွတ်တတ်မင်းမဲမအေးဘေးဖြစ်မယ်ခင်ဗျာအဲ့တမအခုပဲကျွန်တော်မပြောနဲ့အခုဟာခါဟာခါအစပြောပြီးချင်းပီတဲ့တွေချင်းချင်းလက်နက်ကင်ဖွဲ့တွေကဘာပြောလဲဆိုဟာခါပဲမဟုတ်ဘူးနော်အများကြီးပဲနော်ခုနလည်းကြားတဲ့အတိုင်းပဲဟုတ်တကောင်စင်းကောက်တဲ့လုပ်ငန်းစဉ်မှာပူပေါင်းပါဝင်ရင်ပါဝင်တဲ့သူနန်းစီပြန်တွေအကုန်လုံးကိုပြစ်တာမှာတွေ့ရတယ်ဒီလိုကြီးညာထားတယ်ကြီးညာ23ရက်နေ့ကကြီးညာတယ်ဒီ20မနေ့က24ဒီ25ခုတော့ဘာပြီးတော့2ရက်ရှိပြီဆိုတော့အခုအဲ့မှာဟာခါမှာရှိတဲ့ဒီတကောင်စင်းမှာပါဝင်ပေးရမယ်ကျောင်းဆရာဆရာမတွေသက်ဆိုင်တာဝန်ရှိသူတွေကစိုးရိမ်နေကြတယ်ဒါစိုးရိမ်နေကြတယ်အဲ့တော့ကျွန်တော်ကပုံမှန်လင်ပြောပါမယ်ရဲတပ်ဖွဲ့အနေနဲ့လုံခြုံရေးလိုက်မယ်လုံခြုံတပ်ဖွဲ့ဝင်အနေနဲ့တကောင်စင်းကောက်ဖို့တွားတဲ့အခါမှာခင်ဗျားတို့လုံခြုံရေးလိုက်တဲ့အခါမှာမဲမဲမြင်ရွရွဖြင့်ပြစ်တာတတ်ပလိုက်အာုံနောက်လို့ဘာလို့လဲဆိုတော့ခင်ဗျားရွရွနဲ့ရွရွချက်လို့ပြစ်တာတတ်ပလိုက်အရင်ဆုံးဘာလို့လဲဆိုတော့ဒီလားခင်ဗျားတို့ကဥအောင်မပြင်းဟိုအောင်နဲ့ခင်ဗျားတို့ပြင်းခင်ဗျားတို့ကတည်မယ်ကျောင်းဆရာဆရာမတွေတည်မယ်ခင်ဗျားတို့ချမညာနဲ့အဲ့လိုရက်ွက်နေပြည်သူဒေသနေပြည်သူကလည်းဒီရက်ွက်ထဲမှာတကယ်ကိုဒီလိုမျိုးဟိုလာပြီးပေါက်ခွဲတိုက်ခိုက်တတ်ဖြတ်မဲ့လူတွေရှိတယ်လို့တန်တရားရှိဥပြသတင်းပေးပါပြီးရင်ပူပေါင်းပါဝင်ပါအတန်တိတ်စူးစမ်းပန်းစားဆက်သွယ်ပြီးလုပ်ပါနော်နောက်မဟုတ်ဆိုရင်ခင်ဗျားတို့ဘာဖြစ်ကုန်မလဲဆိုတော့နေတိုင်းမကြော်ကောင်းမကြားကောင်းနေကြော်မကောင်းကြားမကောင်းနေကဲနော်ဒီနန်းစီနေတုတ်တင်မယ်ဆိုရင်တော်တော်လေးဟိုဘေးရောက်ကမှလောင်နေတာဖြစ်ပါရဲ့နော်အဲ့တော့သူတို့ကပဲအခုချိန်မှာဆိုရင်ဆရာဆရာမတွေចောင်းသူចောင်းသားတွေတံပိုးရှိတယ်လို့တံပိုးထားတယ်လို့လုံနေမှာနော်အဲ့တော့ဒီသူတို့တက်နေရလဲသူတို့ပဲနော်အခုကမင်းအောင်လိုင်းရဲ့တကောင်စင်းကိုကူညီလို့ဟိုကပြစ်ခတ်မယ်ဆိုတာကြီးညာတာဖြစ်ပါရဲ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ခေတ္တကသတင်းတစ်ပုဒ်ကိုပဲထပ်ပြီးနားထောင်ကြည့်လောက်နော်ပြီးကျင်တဲ့သတင်းကတော့ရခိုင်ပြည်နယ်မှာရှိတဲ့တန်တွဲမြို့ကိုတန်တွဲမြို့ဘုံကျဲသတင်းပေါ့နော်ဒီကနေ့စက်တင်ဘာလ26ရက်နေ့မနက်ပိုင်းမှာပဲတဲ့ဆိုတွေ့တယ်နော်တန်ရင်းနဲ့လာပြီးဘုံကျဲချမှုကြောင့်ကလေးငယ်တွေအမျိုးသမီးတွေအပါအဝင်ယတပီသူ73ဦးထက်မနည်းသေဆုံးသွားခဲ့ရပြီ23ဦးထက်မနည်းဒဏ်ရာတွေရထားတယ်လို့ဒေသခံတင်ပြနေတာမဟုတ်ဘူးသိရပါလေဒီကနေ့စက်တင်ဘာလ26ရက်နေ့မနက်8နာရီဝန်းကျင်လောက်ကပဲရခိုင်ပြည်နယ်တန်တွဲမြို့ကယတပီသူတွေရှိတဲ့နေရာတွေကိုအကြမ်းဖက်စစ်ကောင်စီတပ်ကနေလေရင်နဲ့လာပြီးရည်ရွယ်ချက်ရှိရှိဘုံတွေဇက်တိုက်ကျဲချသွားတယ်ဆိုပါလေအဲ့ဒီလိုအကြမ်းဖက်စစ်ကောင်စီရဲ့လေရင်ကနေကျဲချလိုက်တဲ့ဘုံကြီးတွေဟာတန်ရွှဲမြို့တော်ခမ်းမနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးရုံးပြီးအပေါင်းပဲအဲ့ဒီပတ်ဝန်းကျင်တလျှောက်ကနေအိမ်တွေပေါ်ကိုကြက်ရောက်ပောက်ကွဲသွားပြီးကလေးသူငယ်တွေမျိုးသမီးတွေအပေါင်းဝင်အယတပြည်သူ73ဦးထက်မနည်းတေဆုံးသွားခဲ့ရတဲ့ကဲနော်ကလေးတော်ပါနော်နောက်တပြည်သူ23ဦးထက်မနည်းကလည်းဒဏ်ရာတွေရထားကြပြီး
နေအိမ်အဆောက်အုံတွေပါပျက်စီးထားတယ်လို့ဒေသခံသတင်းရင်းမြစ်တွေစီကနေသိရပါတယ်ခင်ဗျာကဲကြားတဲ့အတိုင်းပဲเนาะနေ့တိုင်းမှာဘုံကျဲပြီးတော့ဒီလိုမျိုးပြည်သူဒုက္ခပေးနေတာဒီစစ်တပ်ပဲเนาะဒီဖက်စစ်မိတ်ဆာစစ်တပ်ပဲရှိပါတယ်เนาะဟုတ်ပြီဒီအဲ့ဒီသတင်းကိုအတီးပြူထားတဲ့ဘာတစ်ခါတက်မတော့အေးရဲ့ပြောရေးဆိုခွင့်ရှိသူဥခိုင်ဒုက္ခရဲ့ပြောထားတဲ့စကားလေးကိုလည်းကျွန်တော်နားထောင်ကြည့်လအောင်เนาะဒီနေ့မနေ့ပေါ့နော်ဒီစက်တင်ဘာလ26ရက်နေ့ဒီနေ့ပေါ့နော်ဒီနေ့မနေ့နာရီ40မှာဒီအကြံပေးဖက်စစ်စစ်ကောင်စီဘက်ကနေတန်တွင်းမျိုးကိုတို့ဒီဘုံကျဲတိုက်ခိုက်ခဲ့တာရှိတယ်ဟုတ်ကဲ့ဟုတ်အဲ့ဒီမှာဒီကျဲလေနစိနဲ့နေပြီးတော့တို့ဒီဂျိုင်းဘူးပေါ့နော်ဒီဘုံနှလုံးစီကျေရှာပြီးတော့မှတိုက်ခိုက်ခဲ့တာဖြစ်တယ်ဘုံကြားရောက်ပေါက်ခွေတဲ့နေရာကတော့ဒီတန်တွင်းမျိုးနေခန့်မရဲ့နောက်ပြီးတော့ရှိရင်ဒီကျို့တော့ရစရာမရှိဘူးဘာဝပတ်ဝန်းကျင်ထင်းတင်းရုံပေါ့နော်အဲ့ဒီနေရာကိုထိတယ်တို့ဒီအဲ့ဒီတဘာဝပတ်ဝန်းကျင်ထင်းတင်းရုံမှာဒီစစ်ဆောင်နေတဲ့ပြည်သူ200ကျော်လောက်အဲ့ဒီမှာအခေါ်လုံးနေရှိတယ်ဆိုတော့ဒီအဲ့ဒီမှာဒီစစ်ဆောင်ပြည်သူ14ဦးတေဆုံးပြီးတော့မှ20လောက်တန်ရရတာရှိတယ်တေဆုံးတဲ့သူတွေထဲမှာဒီကလေးငယ်တွေနောက်ပြီးလို့ရှိရင်ဒီတက်ကြီးရွယ်ဟိုတွေပါကြတာပေါ့ဟိုစေုံဒီတန်ရတဲ့ဒီ25ဦးကိုတော့ကျွန်တော်တို့ဆေးရုံကိုပို့ဆောင်ထားလို့ဖြစ်ပါတယ်ကျွန်တော်တို့ဒီဒီပန်လေးကတော့ကျွန်တော်တို့ ULA ကအပြည့်အဝထိန်းချုပ်ထားတဲ့နေရာဖြစ်ပါတယ်အဲကြောင့်မို့လို့ဒီအဲ့ဒီမှာပဲကျွန်တော်တို့ဒီလုံခြုံတဲ့နေရာတွေမှာစကူတာမှုပေးနေတာဖြစ်ပါတယ်ဟိုအခုကတော့စရင်ကပြုစုတော့ဝင်ရှိတယ်ဗျအဲမှာကျွန်တော်စီမှာတက်လာတဲ့ဓာတ်ပုံတွေပေါ့နော်ဓာတ်ပုံတွေမှာတော့ကလေးငယ်တွေပါတယ်တက်ကြီးရိုးတွေပါတယ်ဒီသေးဆုံးတဲ့စရင်ကထပ်ပြီးတော့လည်းတိုးလာနိုင်တဲ့အခြေအနေရှိတယ်အခုဒီရဲပိုင်းမှာအကြံပေးဖက်စစ်စစ်ကောင်စီဘက်ကနေသူတို့လေကြောင်းတိုက်ခိုက်မှုတောက်လျှောက်လုပ်နေတာပေါ့နော်ကျွန်တော်တို့မနေ့ကဆိုလို့ရှိရင်လည်းပဲဒီကန်တောင်ကြီးကိုပုံကြီးတိုက်ခိုက်ခဲ့တာရှိတယ်အဲ့ဒီမှာ2ဦးတေဆုံးပြီးတော့9ဦးတန်ရတာရှိတယ်နောက်ဒီအဲ့ဒီမတိုင်ခင်တရက်ပေါ့နော်ဒီ24ရက်နေ့မှာလည်းပဲဟိုဒီတောင်ကုန်းဘက်မှာဒီမအီရွာမကိုပုံကြီးတိုက်ခိုက်ခဲ့တာရှိတယ်ဆိုတော့အဲ့ဒီမှာလည်းပဲဒီယူပပေဒါဒီတတိယနေ့ကျောင်းသားတရားကို Facebook ကတာရှိတယ်။နောက်ကျောင်းသားတရားတည်ရနော်။ရှိတာ။ဟောဒီဖြစ်စဉ်တွေကိုပြန်ကြည့်လို့ရှိရင်အချမ်းဖဲဖက်စစ်ကောင်စီဟာဒီအယတာပြည်သူတွေနေတဲ့နေရာတွေနောက်ဒီအဥစ္စာပေါ့နော်ဒီရတာပြင်မဲ့တယ်နော်။တာသနိကအဆောက်အဦတွေကဲကြားတဲ့တိုင်းပဲနော်။အဲ့လိုဟာမျိုးဒီအရသာပြည်သူတွေနဲ့ဒီအများပြည်သူတွေနဲ့ဆိုင်တဲ့နေရာတွေကိုပြင်မှတ်ထားပြီးတော့တိုက်ခိုက်နေတာတွေ့ရတယ်။ဟိုဒီဟာကတော့ပြောမယ်ဆိုလို့ရှိရင်သူတို့ဒီအချမ်းဖက်ဖက်စစ်ကောင်စီကဟိုစစ်ရဇဝမှုကိုဒါပြောင်ပြောင်တင်းတင်းကျူးလွန်တာဖြစ်လို့ဒါဂျီနီဗာကွန်ဗင်းရှင်းကိုလည်းဒါစိုးစိုးဝါးချိုးဖောက်တယ်လို့ပြောလို့ရှိတယ်။ကဲဒါကတော့နော်ခုနကကျွန်မပြောတဲ့စကားနဲ့ပြောင်းပြန်နေပြီပေါ့နော်တွေ့တဲ့အချိန်ပဲဆယ်ဆယ်မိုင်လည်းပါတယ်ကလေးလည်းပါတယ်ပေါ့နော်ဒီလိုမျိုးဘုံချေပြီးတိုက်ခိုက်နေတာပေါ့နော်အခုသူတို့လှုပ်နေတဲ့ဒကောင်စင်းကိုလည်းဒါကြောင့်တော်လိုင်းတစ်ဖွဲ့တွေအသေးတန်တားနေတဲ့ဂျားထဲမှာပေါ့နော်အားလုံးလည်းတကယ်တော့နန်းစီတန်တွေ3ပေးထားပြီပေါ့နော်4 5ချိန်6ချိန်လောက်3ပေးပြီလို့ပြောပါရနော်3ပေးပြီးပြီးဆက်ပြီးတော့လှုပ်တဲ့လူတွေကိုပြစ်ခတ်ရှင်းလင်းမယ်လို့ပြောတာဖြစ်ပါတယ်နော်အဲ့တော့တစ်ဖက်မှာလည်းပေါ့နော်ဒီငါမင်းဆွေတို့ဖွဲ့ရလဲပေါ့နော်သူစစ်တက်ကလာရှုကိုရရင်တော့မကြည်နဲ့တော့ပဲနဲ့အခုလောက်ကင်ထိတော့သူတို့ပြန်လိုချင်တဲ့အနေထားပေါ့နော်နည်းနည်းလေးအဲဘယ်လိုမလဲသူအဖနည်းနည်းဘုံကျဲလာနေနည်းနည်းလေးစွာကျဲလာတဲ့အနေထားလေးရှိပါရဲ့နော်တစ်ချက်လောက်ကြည့်ကြည့်အောင်နော်ဘောမဘက်မှာလဲလာရှုပေါ့နော်ဒါပေမဲ့သူတို့အချင်းချင်းလောင်တာဖြစ်ပါရဲ့နော်ဒါကတော့ MND ဥစုရထိကျုတ်လာတာနော် MND ဥစုရထိကျုတ်လာတာထိကျုတ်လာတဲ့အချိန်မှာဒီကတက်ကပြောတယ်ဒီဘုံမွေးမြောင်းလိုက်ရလဲပြောတယ်အဲ့တော့သူပြောတဲ့အထဲမှာနော်ခုနကျွန်တော်ဖွင့်ပြပါတယ်သူပြောတဲ့အထဲမှာပါလဲဆိုတော့ဘုဇုံမူကြီးမေအောင်လိုင်ကပြောတယ်နော်မင်းတို့အတွက်နေရာပေးတာပြီပြီဟာလားလောက်ကင်ကိုပြန်ပါဟာလား MNDAA ကိုဘုဇုံမူကြီးမေအောင်လိုင်ကပြောတယ် MNDAA တွေကိုမင်းတို့အတွက်နေရာပေးတာပြီပြီလောက်ကင်ကိုပြန်ပါပေါ့ဟာလားအဲ့တော့ကိုအောင်မင်းစကားဟာလားကိုအောင်မင်းစကားအရာဆိုရင်နော်ဘုဇုံမူကြီးမေအောင်လိုင်ကMNDAA ဒီကျူးကျော်တဲ့ဟုတ်လားအကျန်းဖက်သမားဒီကျူးကျော်တဲ့အကျန်းဖက်သမားတွေဟုတ်လားလောက်ကင်ကိုပေးလိုက်တဲ့သဘောဖြစ်နေတယ်ဗျာနော်စားတော်ကြီးနော်ဘုဇုံမူကြီးမင်းအောင်လိုင်ကပြောတယ်မင်းတို့အတွက်နေရာပေးတာပြီးပြီလောက်ကင်ကိုပြန်ရပါတော့အဲ့ဒါလောက်ကင်ဆိုတာကျွန်တော်တို့နိုင်ငံတော်ရဲ့နေပြည်တော်နဲ့လေကဲ hello နော်ကျွန်တော်တို့ပြည်တော်စုနေပြည်တော်ဟောပါလေအဲ့လိုအချိန်တိုင်ဖောက်ကြီးကြတယ်ကျူးကျော်တဲ့ဒီကောင်လေးကကျူးကျော်ပြီးတော့ကျွန်တော်တို့ကိုတိုက်ခိုက်ကဲနော်သူ့ပြီးတော့ဒီလောက်ပါပဲနော်အဲ့တော့သူတို့အချင်းချင်းဖဲ့တယ်လို့လို့နေပေါ့နော်တကယ်တော့ဒီပို့ပြီးတော့ပေါ့နော်နောဘာစော်တွေတက်နေတာတွေ့ရပါတယ်နော်ဒါမဲ့တေချာတာကတော့ခုနတုံးတက်တယ်လို့ပဲလာရှုတော့ပြန်ရဖို့တော်တော်မလွယ်တဲ့နေသားမှာရှိပါတယ်နော်အဲ့တော့သူတို့လေရင်နဲ့ဘုံချဲတဲ့ဒဏ်ကိုတော့
the MMD ya belum yo set biro bano. Tikam le, fikir le sudah ura jono tu cia umah pi bano. Tosis semula bongce kamera suwe, cing dia ku. Amadi dia nali le, nyau kain ini nong tunggu ha, malu emat ini sah bijaya pi bano. Ero lajau ku bongce muka, terasa ni sini aja, kena cing nyau cetawa. Bukan bukan, lu tiga di somuri masih bima. Last show mah, aman di lawa ucu ini yang ni lepas lu mian, lu ni mana ya? Pucat piasi begini lah, cuma. Elo aman di dalam ni ni, senjaya mana? Jangan lu tosis semua seminari pun bi kukan kawai ini sebuah senyum lah. Di dalam tadi, bukan kena sura ni cuma. Dalam hati bo. Nampu TNL ini ni malay dia time ni TNL itu tu ni ni senjaya malah bongjek kamera terasa terus di semula suruh kejar. Hello lelodo terasa terasa kong pada malay tu dia lain mah terasa terus senget. Nampak ni nampu mana buang tu dia MDM dia apa bi BBL PL tapi kena na kui tapi hula dunia jauh ini tu. Minga dan pujau jamah. Sedaya lagi menjauh tu malu yang bulu pujau jamah. Hebat. Tahu ini, tahu ini tu, tahu ini sih, nyawa ini nak tunggu ni, buang tadi ya. Terasa posis sendiri, acara kau sendiri, tolong ini tanya dah tak kau miasu ke dua garu, bolu di lalu tahu lalu nyawa lalu, sendiri baby, hancur ni sebuah ini senyuman naibu masih ya cawe parai lalu terlalu susah. Elok kini mata ini, nyawa ini nak tunggu ni, bung doang macam ni, tapi macam kini mata. Sekarang masih ni, bapa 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 PDF, LPDF, tak ini. Sekarang orang je, terus simulasi ni, kenyang orang macam ni. So, pelajar nak, jangan orang ni nak pelajar tu ke? Mak pelajar ni ada bangsu di luar, pelajar ni ada sesimulasi lupa lupa, pelajar. Siapa yang ada ini? Kena nama, tahu mana sekitar nak kenyang ada? Kena nama, kenyang dia ada. Kena nama sekaya apa? Kena nama sekaya apa? Di lo biar mian sedih senyuman naik bawa. Tanya iya uli, tolong ini poli, anuji sahaja bawa ini. Sehari kau si dapat usul lu apa lelu ceno, tiok ini apa? Elu mian mahu ni, seminar tu kuliah utai di me. Ni orang tua yang ane jekai seminar, siang seminar ni mandiri seminar aku tunggu seminar lu dah di lo tak tadi dah. Mau beli seminar seminar tu kuliah tu cuma apa tuan? Yang tunggu kita lo juga nyawa seminar tolong aku pergi tadi cuma malah pasti dah pelanet pergi seminar tu kuliah ni bah laju ti lalu naya. Yang tunggu lo sesiunyo kenyang juga sesiunya naga ini kenyang mu kenyang utama aku nak kuliah muda tu tenar itu tu. Anu cie tawai dah macam sesi cari tanya tak boleh ga? Juga niapa? Ini orang tua yang luka, hanya ni sesiapa yang gaya. Apa dia? Yang di bawah ni buat apa? So di sini malu. Boleh nak jelo ba? Beliau TV, beliau di luar esok. Kesah, teringin sama. Jodoh dalam pihak lah, apa sih dah? Bapa sesa, yoyo mama, bongkar tapian ni lah, pihak. Hello, sekarang siapa tapian posit tu ini? Bongkar lah, kamera. Tolong entar ini tanya uari, iya uari, supaya utarai. Tapi awak sune mahathir ni kah juane? Seminarnya pergi tanya dia selingu, seminar selingu ni, sesenai ni dijuah, mahapjuari pinjam langsung agaro. Lepas, tolong iba usang ye, muda ni nyuye suyane. Tanya iya uari ye, songpi cera, di pihak. Mau le? Mereka mah, mata ye mereka mah, ni sen tak piang bui, bongce bui, jua misu bui, senduk bui rumah pi. Di ni kalau, lu jimi lu dah jenoh, orang nak mengai semua mikung lu ye, tung tak cebu piot jalan lagi. Lu jimi lu kalau pah piot cima, jenoh lu tolong ye, terle piot. Tolong ni dah nak tuh si ku jolabi. Kansi mahabuam juga tiba di asingu wayang labi fitra mayang ayah. Ibu dan cakap dua cakap cipami. Siapa yang agung tahu tiba pun dia pihpari.
ဒီတပွဲမှာမရောနိုင်တဲ့တံပြန်ထိုးစစ်ကိုဖလှမချနိုင်ရင်ကျွန်တော်တို့ဒီလိုအခြေအနေမျိုးရဖို့နောက်တစ်10နှစ်တောင်မသေးသေးပါဘူး။တော်လည်းရအရှိန်နဲ့အဟုန်နဲ့နိုင်နေပြီနိုင်ဖို့ရာခိုင်နှုန်းအင်မတန်များနေပြီဆိုတော့ကျွန်တော်တို့တွေမဟုတ်ဘူးအာဆီယံတည်တယ်ထိုင်းတည်တယ်အိန္ဒိယတည်လာပြီအမေရိကန်မှာတည်လာပြီတရုတ်လည်းတည်တယ်ဒါကြောင့်မို့ဘတ်ပေါင်းစုံကညနာနှစ်ဖက်နဲ့ဆက်ဆံတာကတမျိုးစကြောတတာကတမျိုးနိုင်ငံရေးအဖိအားပေးတာကမျိုးနှီးမောင်းဆောင်နေလုပ်နေတာဗျကျွန်တော်တို့နိုင်ငံရေးကနိုင်နေပြီဆိုတော့ကိုတို့သိတယ်နော်ဒါကြောင့်မို့ဒီအနိုင်တွေကိုဆက်လက်အရှိန်နဲ့အဟုန်ပြင်းစွာတည်ပိုးနိုင်ဖို့ကဒီအရှိန်ဟုန်ကြီးကိုဆက်လက်စီးဆင်းနိုင်ဖို့ကညီညွတ်သောတပ်ပေါင်းစုနဲ့ပျောက်မြောက်လာသောနိုင်ငံလုံးဆက်ရမပြူပါပဲဖြစ်ပါတယ်ဒါကမှတိုင်းတို့တည်တည်ရင်းမှာမဆောင်ရွက်နိုင်ကြဘူးဆိုရတော့လက်ရှိလာချုပ်ပြီးတိတ်ပိုက်ထားနိုင်တဲ့မန္တလေးကိုချင်းချောက်နိုင်တဲ့နောက်နောက်တိုင်းစစ်ဌာနချုပ်ကိုချင်းချောက်နိုင်တဲ့အစရှိတဲ့အောင်ပွဲတွေအရှိန်အဟုန်ကြီးကိုရဖို့နောက်သက်10နှစ်တော့မတိမ့်ပြီပြန်လန်ကြသွားနိုင်အောင်ဖက်စစ်တပ်ကအလုံးကြီးနဲ့နီလန်ပေါင်းစုံနဲ့ဖုံးစစ်ဆင်နေပါဒါကြောင့်ကျွန်တော်တော်လိုင်းကြီးကနိုင်ကိုနိုင်နေပြီလို့တရားရဂိုင်းတို့ပြောလို့မရသေးတာပဲရှိတယ်။နိုင်ဖို့ရဂိုင်းတို့ဟာအင်မတန်နီးကပ်လာပြီးကိုကာစီယန်တိနေတယ်။အမေရိကန်တိနေတယ်။အိန္ဒိယတိနေတယ်။တရုတ်လည်းတိနေတယ်။တိလို့ဒီတော့တရားခက်လာဖြစ်ပါ။မင်းရဂိုင်းလည်းတိနေတယ်။ကဲဒါကြောင့်မို့လက်ရှိတော်လည်းအောင်ပွဲအောင်မြင်မှုအောင်နိုင်ခြင်းအောင်လန်တော်ကိုအရှင်ယုံပြေးစွာဆက်လက်တည်ဆောင်နိုင်ဖို့တောင်တန်းရင်းလိုင်းကြီးတွေဟာတောင်တန်းဒေသမှာဒုတိယတစ်ဆင့်ခန်းစစ်ပြူအောင်မြို့များကိုသိမ့်ပတ်ချင်းဆိုတဲ့ဒုတိယလိုင်းကြီးကိုတော်ဖြတ်ပြီးမြေပြန့်ဒေသဒုတိယကြီးဖြစ်လာတော့မှာကိုမင်းအောင်လိုင်းတိလို့ဒီလိုအစွမ်းကုန်ရှိသမျှအထုံထုံပြီးတုတ်ပြန်နေတာဆိုတာကိုသိပြီးပါဒီအရှင်ယုံကြီးကိုဆက်လက်တည်ပြီးနောက်ဆုံးလိုင်းဖြစ်တဲ့မြေပြန့်ဒေသများကိုထိုးဝင်တဲ့ဖိုးစစ်ပြည်တော်ဝင်မဲ့နောက်ဆုံးလိုင်းကိုဆင်မဲ့ဖို့ကျွန်တော်တို့အားလုံးအမြင့်ကျယ်နှလုံးသားကြီးကြီးနဲ့ညီညွတ်တဲ့တပ်ပေါင်းစုနဲ့ပြောင်မြောက်လာတော့နိုင်ငံလုံးဆိုင်ရာမဟာပြူဟာတိုက်ပွဲကြီးကိုပေါ်ဆောင်နိုင်ဖို့လိုအပ်ကြောင်းပြောကြရင်ကဲနောက်ထပ်သတင်းဘုတ်ကတော့ကိုစီရဲ့သတင်းပဲဖြစ်ပါရဲ့နော်အဲ့တော့ကိုစီကလည်းနေ့တိုင်းမှာခုနောက်ပိုင်းမှာဆိုတော့တော်တော်လေးကိုပေါ့နော်စပီအောက်လုပ်ပေးနေတာဖြစ်ပါရဲ့နော်အဲ့တော့ကိုစီဘာတွေစပီအောက်လုပ်ပေးထားလဲဆိုတော့သတင်းလေးကိုကျွန်တော်ချက်လောက်တော်ပြီးမှကြည့်လိုက်အောင်နော်200ကျော်ရှိတယ်ဒါပေမဲ့အခု62ကနေနေဝင်းအာနာသိနေเนาะနေဝင်းတို့စောမောင်းတို့တန်းချွေတို့အခုနောက်ဆုံးတောင်းလိုက်တာမအေလုံးလက်ထက်ကြတော့တိုင်းပြည်ကဘယ်အစင်းစီဖြစ်နေပြီဒါလဲစစ်တပ်ကောင်းတယ်ဆိုတဲ့နွားတွေကဘယ်နေရာကိုပုံပြီးတော့ကောင်းလဲတော့ပြောမတတ်ဘူးဟမ်မသိလို့ရှိရင်နေပြည်တော်လမ်းကြီးစစ်တပ်ကဖောက်ပေးထားတာလေဟမ်လွတ်တော်ကြီးစစ်တပ်ကဖောက်ပေးထားတာလေနေပြည်တော်မြို့ကြီးစစ်တပ်တွေပြီးပေးထားတာလေအဲ့ဒါမင်းတို့စစ်သားတွေမင်းကဖာခံကနဲ့စုပြီးတော့တဲတာလားတိုင်းပြည်ရဲ့ဗန်ဒံငွေနဲ့တဲတာလားအဲ့လိုလောက်လားငါလဲလောက်တတ်တယ်ကိုလမ်းမမှာတောင်းစားတဲ့တောင်းစားလည်းလုပ်တတ်တယ်ကိုမဆန်နဲ့ကိုလောက်တာမဟုတ်တာဟာကြီးဟုတ်ဟုတ်တယ်မလားလမ်းတလန်းခင်းလိုက်တယ်တန်းတရာကုန်မဲ့လမ်းတန်း60လောက်နဲ့အပြီးခင်းလိုက်ရတန်း40လောက်နဲ့အပြီးခင်းရကျန်တဲ့တန်း50 60လောက်ကအိတ်ထဲတွေအဆုစုထဲဝကုန်သွားတယ်လေအဲ့ဒါဂျေဇူးတင်ရမို့လားအဲ့ဒီကောင်မျိုးတွေကိုဂျေဇူးတင်ရမှာလားသူများနိုင်ငံမှာအခုထိုင်းမှာလမ်းတွေကိုလမ်းအကောင်းကြီးကိုကုတ်ပစ်တယ်တွေ့ဘူးမှာပါထိုင်းနိုင်ငံမှာဟိုတွားနေတဲ့ဒူတွေဆိုရင်တွေ့ဘူးလိမ့်မယ်ကျွတ်တွေလမ်းနေဆိုတက်တဲ့လမ်းဖြူးနေတယ်ဘာမှမဖြစ်ဘူးကုတ်ပစ်နေကျွန်တော်ဆက်စုကြည့်ဘာဖြစ်လို့အဲ့ဒီလမ်းအကောင်းကြီးကိုကုတ်တာလဲသူတို့နိုင်ငံမှာဘတ်ဂျက်စောင့်လို့ဝန်ကြီးဌာနတော့ဆိုစောင့်လို့ဝန်ကြီးဌာနလမ်းတရာကြထားတယ်ဒီမြို့နယ်ကိုအခုဘတ်ဗနတန်းပေါ့ကြထားရင်အဲ့ဒီဘတ်ဂျက်ကုံအောင်လို့တုံးဆွဲပေးရမကုံအောင်မတုံးဆွဲလို့ရှိရင်နောက်ဘတ်ဂျက်တောင်းဝန်ဟာမှာခက်တယ်လိုတဲ့နေရာမရတော့ဘူးအဲ့ဒီအတွက်သူတို့ကအလုတ်ပြရတယ်လမ်းကောင်းနေတယ်ဒီအပြက်ပြီးတော့ပြက်ခင်းပေးတယ်ခင်းတဲ့နေရာမှာလည်းညမာပြည်သူကြောက်ခဲနေထောင်ပြီးတော့ကတ္တရာဘုံပန်းခဲရလို့ရှောက်ပြေးပြီးခင်းတာမဟုတ်ဘူးเนาะကျွန်တော်တေချာသွားကြည့်တယ်ကိုလက်မကျော်ဆက်လက်မလောက်ရှိတယ်ကတ္တရာကြောက်နေသလိုဇီးရိုလို့နေထားတာဟာကိုခင်းတာအဲ့အောက်မှာသဲချမ်းသဲချမ်းအောက်မှာကြောက်ကြောက်ပြီးအဲ့ဒါကိုအထက်ထက်ကျိတ်ပြီးမှအဲ့တော့ကတ္တရာဒူကြီးကိုခင်းပစ်တာအဲ့တော့ထိုင်းရလမ်းနေရာဣနေတယ်ဣနေတယ်ဆိုတော့ဣမှာပေါ့တိုင်းပြည်ဘဝဘဝကနေချတဲ့ဘတ်ဂျက်ကဒီလမ်းကိုတန်းတရာချပင်းအဲ့ဒီလမ်းပေါ်ကိုတန်းတရာရောက်လာတယ်လေမြန်မာပြည်ကလမ်းတွေဒီနေ့ဖွင့်ပွဲလို့စောက်ပို့တွေဖဲချိုးတွေဖြတ်ပြီးတော့စောက်ခွက်တွေကမသိလို့ရှိရင်သူတို့ခင်းပေးတဲ့လမ်းတွေဘာလို့လို့နဲ့ဟမ်ဖဲချိုးလာဖြတ်တယ်နောက်နေ့သူတို့ပြန်သွားထော်လာကြည့်တက်မောင်းသွားတဲ့လမ်းပေါ့ရော
ပေါက်မှာပေါ့အောက်ကကြောက်လုံးနေတကယ်ပြောတာငကိုကကတ်တရလန်ခင်းလို့ဆိုတော့ကျွန်တော်တို့ကတော်သားနေဗျာကိုယ့်ဘက်မှာကတ်တရလန်ခင်းတော့ကြောက်တုံးနေအတုံးကြီးကိုလာပုံနေအဲ့ဒါနေသားနဲ့ပေါက်စိန်နဲ့ထုခွဲခိုင်းနေကြောက်တဲ့ချင်းဘလောက်ပေါ့ကြောက်ကြားတွေကအလုပ်ရောက်ကြတယ်လက်တွေပေါက်ပြဲစုပ်ပြတ်ပေါ့နော်ဒါမှမဟုတ်ပတ်စံရတော့လှုပ်ကြတာပေါ့ပြီးလို့ရှိရင်အဲ့လိုဒလိုဒလိုအတုံးတွေဖြစ်လာရင်အဲ့ဒါတွေကိုမိမတွေကိုခေါ်တယ်ကြိုးတန်းညှိပေးတယ်အဲ့မှာစီခိုင်းတယ်စီပြီးလို့ရှိရင်သဲသွားတိုက်လာတယ်သဲရတယ်ပေါက်ကရသဲပဲနော်ဟိုဒီမဒီနိုင်ငံတွေလိုလမ်းခင်းတဲ့တကက်အစံချိန်မှီတဲ့အပွင့်သဲမဟုတ်ဘူးအဲ့ဒီသဲခင်းတယ်ခင်းပြီးတာနဲ့ကြောက်စလစ်ဖြူးတယ်ဖြူးပြီးတာနဲ့ပန်းကတရားကြီးကိုတန်ဖုံးနဲ့ဂျိုပြီးတော့ရှောက်ပြေးတယ်အော်ကတ်တရလန်ခင်းတာဒါပေါ့ကိုလည်းမတည်ဘူးလေကိုမြင်ဘူးလားဒါကိုအော်နောက်ဆောင်နည်းနည်းအဆင့်မြင်တာဆက်နဲ့လောင်းတယ်အဲအဲ့ပန်းကြီးကနေဖြန်းတက်တော့ပဲအပေါ်ရန်လေးနေဖြန်းသွားတယ်နောက်ကြောက်ကလေးမူးတယ်တစ်ထက်နှစ်ထက်တော့ဝင်လို့တော့တွေ့တယ်အော်ကတ်တရခင်းကစားတော့ဟုတ်တာပေါ့နောက်ထော်လာကြီးတက်မောင်းပေါက်သွားတာပေါ့အော်ကိုထင်တာကတ်တရလေးကဘယ်လိုပဲခင်းတာပေါ့တမန်နိုင်ငံလန်ဘားကြောင့်ကောင်းလည်းမတည်ဘူးနိုင်လုံးကတ်တရနိုင်လုံးတက်တယ်ဘယ်ဟုတ်မလဲဘာဆိုင်လို့လဲလို့နော်ပြောရင်ရင်နာဖို့ကောင်းတယ်အဲ့တော့ကျွန်တော်တို့တိုင်းပြည်ဟာဒီတိုင်းဆက်သွားကြမှာလားစစ်စစ်လည်းမင်းအောင်နိုင်ရအခုအကုန်လုံးအမောက်ကျိတ်မှာတူအောင်မှမနေအမောက်ကျိတ်မှာအဲ့ဒါကြီးကိုထောက်ခံမှာလားကိုတနေရရရေးအတွက်ကိုဘုံကရရေးအတွက်ထောက်ခံမယ်ဆိုရဲဆိုရင်တော့တိုက်တောက်ထောက်ခံတီသူကတော့အစိုးရထွားလိုက်တယ်အခုရေဘေးနော်ရေဘေးလှူတဲ့နေရာတွေခိုးလှူရတယ်သူတို့နာမည်ခံပြီးလှူမှရတယ်အခြားနာမည်ခံပြီးလှူရင်အကုန်ဖမ်းတယ်အဲ့တော့ရေဘေးတောင်မှဒုက္ခရောက်တဲ့ပြည်သူတောင်မှလွတ်လပ်စွာကယ်တင်လို့မရတဲ့တိုင်းပြည်ဒီတခါရှုံးမယ်ဟဲ့ဆိုရင်ခမားတို့မြန်မာပြည်မှာမနေရနဲ့တော့ကျိန်းနေပါလားမြန်မာနိုင်ငံလူနေလို့ရတဲ့အရက်မဟုတ်ဖြစ်သွားလိမ့်မယ်ဒါကြောင့်မို့လို့နိုင်အောင်တိုက်ရမယ်စီးလုံးမယ်ညီညွတ်မယ်ကျွန်တော်တို့တွေနိုင်အောင်တိုက်ဟုတ်ကဲ့ဒါတော့ကုစီးရဲ့ဗီဒီယိုဖြစ်ပါရဲ့နော်โอเคဒီညအတွက်သတင်းတွေကတော့ကျွန်တော်ဒီလောက်ပဲဖြစ်ပါတယ်အစားဆုံးကြည့်ပေးသူရောက်စတိုင်း2ပဲချေးဆွတင်ပါတယ်ခင်ဗျာโอเคအားလုံးပဲမိတ်ဆာမေအောင်လိုင်းရဲ့စစ်ကပ်ပေးရေပေးမုန်တိုင်းပေးဘေးအန္တရာယ်အပေါင်းမှာကင်းလွတ်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ